Michael Douglas ha Hollywood ကြော်ကြားမှုရှောက်လမ်းမှာကျယ်ပွင့်လက်ခံရရှိတဲ့250ပြည့်ကိုနိုဝင်ဘာလ6ရက်နေ့က Hollywood မှာဖန်တာကျင်းပခဲ့ပါတယ်အသက်84နှစ်အရွယ်မင်းသားဟာသူ့ဇနီးသားနဲ့အသက်100နှစ်ရှိပြီဖြစ်တဲ့ဖခင်ကတ်ဒေါဂလပ်စ်တို့နဲ့အတူအခမ်းအနားမှာရှိနေပြီးသူ့ကိုတက်ကြွလှုပ်ရှားသူသူ့ရဲ့ကောင်းမင်းသမီးဂျိမ်းဖွန်ဒါကမိတ်ဆက်ပေးခဲ့ပါတယ်။ဒေါဂလပ်စ်ဟာအခမ်းအနားမှာသူ့ချဲပေါ်ထိုင်နေတဲ့သူ့ရဲ့ကောင်းဖခင်ကတ်ဒေါဂလပ်စ်ကိုစကားပြောခဲ့ပါတယ်။2018ဟာကျွန်တော်ရဲ့ဒီတက်မွေးမှုမှာနှစ်50ပြည့်ပါကျွန်တော်မေးမိတဲ့မိကွန်းကတော့ဒီအခိုက်တန့်လေးဟာဘာကြောင့်အချိန်ကြာကြီးစောင့်ခဲ့ရတာလဲဒါကိုရင်ဆိုင်ကြစို့လို့ပြောချင်တာဒါဟာကြီးမားတဲ့ဂုဏ်ပြုမှုနဲ့ဒီထက်လဲကျွန်တော်ငယ်လာတော့မှမဟုတ်ဘူးဒါကိုကျွန်တော်ရဲ့အဆောင်တွေတားဆင်မြင့်ဆက်တွေနဲ့မဟုတ်ပဲကျွန်တော်ဇနီးဒါနဲ့အတူပျော်ရွှင်ခြင်းနဲ့ဒေါဂလပ်စ်ရဲ့ဂုဏ်ပြုမှုဟာဟောလီဝုဒ်ကြော်ကြားမှုရှောက်လမ်းမှာ2648ခုမြောက်ကျဲပွင့်ဖြစ်ပါတယ်။သူဟာဒီနှစ်တွင်ဦးမှာ Ant-Man and the Wasp မှာပါဝင်ထားပြီးနောက်ထပ် Netflix ဇာတ်လမ်းတွင် The Kominsky Method မှာမြင်ရအောင်ပါ။